接近市内住的美三万的路到配合的玩意为此接近市内三万你知道吗
하거든요.
ဝက်သတဲ့ဆုံးမနိုင်လို့လည်းသိနိုင်တော့ဒီမှာတဲ့မန္တလေးကိုရှင်းပြတဲ့နေရာမှာဒုနဲ့တူတူအောင်နေတဲ့အောင်ဆုံးနိုင်တော့ဘူးဘူးက